ကလေးတို့တနာရဲဆိုပြီးပတ်စံပေးတာမျိုးကိုလည်းတတိပြုကြပါတယ်။နိုင်ငံတကာနိုင်ငံကိုတိုးတက်စေခြင်းနဲ့ဆိုရင်တော့
ဒီညာကြီးကလည်းငယ်အတွက်အရေးပါဆုံးပါပဲတဲ့။ညလူငယ်တွေကိုအခုတုဒါတို့တဲ့များပြအောင်လို့သူကပါလို့လဲဆိုရင်စာဖတ်တဲ့အချိန်လေးလို့ပြရမယ်။ဒီမှာနိုင်ငံမှာ80%ကနေမှ90%ကနေလုံးထွက်နိုင်ကြပါစေလို့ဆောင်းပါရှင်ကညှိတာလာပါတယ်ရှင်။ဟုတ်ကဲ့ပါ။နောက်တစ်ပတ်မှာလည်းဒါဘလို့ဆောင်းပါမျိုးလေးတွေကိုတင်ဆက်ပေးသွားမယ်ဆိုတာကိုဆောင်းမြော်ကြည့်ရှုအားပေးကြပါဦးရှင်။အားလုံးကိုကျေးဇူ